ဟိုက်မာကျွန်တော် Chelsea ကိုအပိနေကြတဲ့ Chelsea ချင်းညီကိုရေ Chelsea ချပြိတ်သက်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ကြားပြတ်သတင်းလေးတွေကိုဒီလိုမှမျှဝေပေးမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့မနေ့ကဘာပဲ agreement ရခဲ့တဲ့ Joao Felix ဆိုလို့ရှိရင်လက်ရှိချိန်မှာသူ့ရဲ့အငှားအပြောင်းရွှေ့ Chelsea အသင်းထံအပြောင်းရွှေ့ပြီးပြတ်ဖို့အတွက်လန်ဒန်ကိုလာနေပြီးတော့ကျွန်တော်တို့အနေနဲ့သိရတာပဲဖြစ်ပါတယ် Chelsea နဲ့ Atletico Madrid တို့တို့ကြားမှာလည်း Joao Felix နဲ့ပတ်သက်ပြီးတော့အပြည့်အဝသဘောတူညီမှုရလို့ Chelsea အနေနဲ့ Joao Felix ရဲ့ကိစ္စတည်ကြဖို့အတွက် Chelsea အသင်းကလည်းပြည့်စုံဖို့အတွက်ပေါ့နော်ဒါပူးပေါင်းပြီးတော့လှုပ်ဆောင်သွားတော့မှာဖြစ်တယ်လို့သိရတယ်ဆိုတော့ကျွန်တော်လာမယ်တရက်လောက်ဆိုလို့ရှိရင်ပေါ့နော်48 hour 24 hour တွင်းလောက်ဆိုလို့ရှိရင် Chelsea တင်းနေနဲ့ဒါတစုံတရာ Yao Free နဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုပြည်စုံနဲ့အနေထားမျိုးတိုးတဲ့ agreement မျိုးပေါ့နော်ကျွန်တော်တို့ထုတ်ပြန်နိုင်မှာကျွန်တော်စောင့်ကြည့်သွားဖို့ရှိပါတယ်အဲဒီနောက်မှာတော့ကျွန်တော်တို့ Rush Ramen ရဲ့ပေါ်ပြချက်ရဆိုလို့ရှိရင်လက်ရှိချိန်မှာ Chelsea တင်းစိတ်ဝင်စားနေတဲ့ Mönchengladbach အတင်းရဲ့တိုက်စီမှုဖြစ်သူ Market Turan ရဲ့ saturation နဲ့ပတ်သက်ပြီးတော့ Spain club အတင်းကြီးတင်းဖြစ်တဲ့ Barcelona အတင်းအောင်ဆိုလို့ရှိရင်လည်းစိတ်ဝင်စားလာတယ်လို့သိရတာပဲဖြစ်ပါတယ်ဒါပေမဲ့လည်း Barcelona ဟာ Chelsea တင်းရဲ့ပြတ်မှတ်ကိုစိတ်ဝင်စားနေပြီမဲ့ပဲလက်ရှိ January transfer window မှာတော့ကစားသမားကိုခေါ်ယူဖို့ထက်လာမယ့်လွေရာသီ transfer window မှာပဲကစားသမားကိုခေါ်ယူဖို့ပို့ပြီးတော့စိတ်အားထက်သန်မှုရှိနေတယ်လို့သိရတာပဲဖြစ်ပါတယ်ဆိုတော့အားလုံးဒီအတိုင်းမှာပဲ Chelsea တင်းနဲ့ဒါ Market Turan ကို option တစ်ခုအနေနဲ့စောင့်ကြည့်နေကစားသမားတယောက်ဖြစ်ပါတယ်ဆိုတော့ Barcelona အသင်းအနေနဲ့ Chelsea တင်းရဲ့ target ကိုစောင့်ကြည့်နေတာဖြစ်ပါတယ် Chelsea တင်းကတော့ဒီ January transfer window မှာတည်းက Market Turan ကိုကြိုးပမ်းသွားဖို့ရှိတယ်ပေါ့နော်တကယ်သူတို့လိုက်မယ်ဆိုလို့ရှိရင်ပေါ့နော်ဒါမဲ့ Barcelona ကတော့လာမယ့်လွေရာသီ transfer window မှာပဲအဲကျွန်တော်တို့ပို့ပြီးတော့ကစားသမားတို့ကြိုးပမ်းကြနေတာဖြစ်ပါတယ်အဲနောက်မှာတော့ကျွန်တော်တို့ဒါနစ်စာကန်ဆယ်လာရဲ့ဖော်ပြချက်ရလို့ဆိုလို့ရှိရင် Chelsea တင်းစိတ်ဝင်စားနေတဲ့နောက်ထပ်ကျွန်တော်တို့လက်ရှိ Borussia Dortmund တင်းတိုက်စီမှုဖြစ်သူဒါ Yusufa Moukoko ရဲ့ saturation နဲ့ပတ်သက်ပြီးတော့လေ Premier League club အသင်းတွေဖြစ်တဲ့ Newcastle United အသင်းကကစားသမားကိုစိတ်ဝင်စားမှုရှိလာတယ်လို့ကျွန်တော်တို့နစ်စာကန်ဆယ်လာကဖော်ပြလာခဲ့တာပဲဖြစ်ပါတယ်လက်ရှိချိန်မှာဆိုလို့ရှိရင် Newcastle United အသင်းတွေနဲ့ကစားသမားကိုတပတ်လောက်ခပေါင်းတသိန်းခွဲတန်ကြီးရှိတဲ့ကျွန်တော်တို့အနေထားမျိုးနဲ့ပေါ့နော်ဆွေးနွေးမှုတွေကိုပြုလုပ်ခဲ့တယ်လို့ကျွန်တော်တို့အနေနဲ့သိရတာပဲဖြစ်ပါတယ်ပြီးတော့ဒီနွေရာသီ transfer window မှာ free နဲ့ပေါ့เนาะအဓိကတော့Newcastle ကဘူကိုကိုကိုဒေါ်မွန်ထန်ကနေ free နဲ့ခေါ်မယ်ပြီးလို့ရှိရင်သူ့ကိုလာစားတပတ်လောက်ခတသိန်းခွဲပေးမယ်ဆိုတဲ့အနေထားမျိုးနဲ့ဆွေးနွေးခဲ့တယ်လို့သိရတယ်ဆိုတော့သူ့ရဲ့အနေထားကလည်း saturation ကလည်းပေါ့ current saturation ကလည်း Borussia Dortmund အသင်းနဲ့ရာသီကုန်မှာကျွန်တော်တို့ expire ဖြစ်ဖို့ရှိနေတယ်ပေါ့เนาะဒါဒေါ်မွန်နဲ့တတန်တိုးစာချုပ်ချုပ်ဆိုဖို့အတွက်လည်းညှိနှိုင်းနေရည်လည်းရှိတယ်ဒါပေမဲ့အဆင်မပြေသေးတဲ့အနေထားတည်ရမှာအဲကျွန်တော်ညူကာဆယ်အသင်းကစိတ်ဝင်စားလာဖြစ်ပါတယ်ဆိုတော့ Chelsea အနေနဲ့ကိုယ့်ရဲ့အသင်း target တွေကိုတခြားသောအသင်းတွေကလည်းအပြိုင်ဒါကျွန်တော် target ထားပြီးတော့အခုချိန်မှာဆိုလို့ရှိရင်တော့စောင့်ကြည့်လာတဲ့အနေအထားမျိုးတွေဆွေးနွေးလာတဲ့အနေအထားမျိုးတွေကိုဒါကျွန်တော်အနေနဲ့တွေ့ရတာပဲဖြစ်ပါတယ်ခင်ဗျဆိုတော့ဒါတွေကကျွန်တော်နေဒီလေးမှာပြောကြားခြင်းနဲ့ Chelsea သတင်း Chelsea အကြောင်းတွေပဲဖြစ်ပါတယ်ဆုံးဖြတ်ကြည့်ရှုပေးကြတဲ့ brother တွေအားလုံးကျေးဇူးများတင်ပါတယ်နောက်နေ့ Chelsea သတင်းတွေ Chelsea အကြောင်းတွေပြန်တွေ့ကြပါမယ်အားလုံးပဲ see you next video ပါခင်ဗျ